မြမုံမမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောသားသမီးကျင့်ဝေ၅ပါးကျွေးမွေးမပြည့်ဆောင်ရွက်စီမံငွေခံထိုက်စီလှူမြဝေ၍စောင့်လီမျိုးနွယ်ဝင်ငါသွေကျင့်ဝေသားတို့တာကျွေးမွေးမပြည့်သားသမီးလေးတွေမွေးဖွားလာကလေးကမိဘတွေဟာရှာဖွေလုပ်ကင်ကျွေးမွေးခဲ့ကြတယ်ဘေးအန္တရာယ်ကင်းအောင်ကာကွယ်စောင့်ရှောက်ခဲ့ကြတယ်ပညာလဲသင်ပေးခဲ့ကြတယ်ဒါကြောင့်လဲမိဘရဲ့ကျေးဇူးတရားဟာကြီးမားလှတာဖြစ်ပါတယ်အဲ့ဒီလိုကျေးဇူးကြီးမားလှတဲ့မိဘတွေအသက်အရွယ်ကြီးရင်အိုမင်းလာပြီးအလုပ်လုပ်ကန်ရှာဖွေမှုမပြုနိုင်တဲ့အခါသားသမီးတွေကပြန်လည်လုပ်ကန်ရှာဖွေကျူးမွေးဖို့တာဝန်ဝတ္တရားရှိပါတယ်တခါကမြို့ကလေးတစ်မြို့မှာဥမောင်လာဆိုတဲ့လက်သမားကြီးတဦးရှိတယ်ဥမောင်လာဟာလက်သမားအလုပ်လုပ်ကန်ပြီးမိသားစုသားသမီး၃ယောက်ကိုရှာဖွေကျူးမွေးနေသူဖြစ်တယ်ကလေးတွေငယ်စဉ်ကတည်းကကလေးတွေရဲ့မိခင်ဟာတေဆုံးကွယ်လွန်သွားတဲ့အတွေ့သူပဲအဖေသူပဲအမေအဖြစ်သားသမီးတွေကိုပြုစုစောင့်ရှောက်ခဲ့သူဖြစ်တယ်။ဒီလိုနဲ့နှစ်ပေါင်းများစွာကြာတဲ့အခါကလေးတွေဟာအရွယ်ရောက်လာကြပြီးအလုတ်ကင်ကိုစီလုတ်ကင်နေကြရပြီဖြစ်တယ်။ဦးမောင်လာကတော့အသက်အရွယ်ကြီးလာပြီဖြစ်လို့မျက်စိမှုန်တီတဲ့ပုံလာကအလုတ်ကိုကောင်းကောင်းမလုတ်နိုင်တော့ပါဘူး။အဲ့ဒီအချိန်မှာပဲသမီးအကြီးနဲ့သားလက်တို့ဟာအိမ်အောင်ပြုတ်သွားကြပြီးသူတို့ရဲ့ရောက်ကမအိမ်တွေမှာလိုက်နေကြပါလေမကြာမီမှာပဲသားသမီးတွေမွေးဖွားပြီးသူတို့ရဲ့အိမ်အောင်နဲ့သူတို့ပျော်နေကြတာပေါ့သမီးအငယ်ဆုံးလေးကတော့ဖခင်ကြီးနဲ့အတူနေပြီးအိမ်သားကဈေးလေးမှာကုန်စင်းရောက်ပါလေမကြာခင်မှာပဲဦးလာမောင်ဟာမျက်စိလုံးဝကွယ်မတက်ဖြစ်ခါအလုတ်လုံးဝမလုတ်နိုင်တော့ပါဘူးကိုယ်တိုင်လှုပ်ကန်ရှာဖွေနိုင်ခြင်းမရှိတော့တဲ့ဦးလာမောင်ဟာစိတ်အားငယ်ပြီးမျက်ရည်တွေးတွေးကြနေရှာတော့လေအဖေဘာဖြစ်လို့ငိုနေတာလဲဘာဖြစ်လို့လဲအဖေရေသမီးအဖေဟာအလုံးမလုံးနိုင်တော့ဘူးကွယ်ဒါကြောင့်ရှေ့ရှောက်သားရေးတောင်ရေးကအဆက်ခက်ခဲတော့မှာကိုတွေးပြီးဆရာငယ်မိလို့မျက်ရည်ကျမိတာပါကွယ်သမီးကြီးနဲ့သားကြီးတို့ကသူတို့အိမ်တော်နဲ့သူတို့အဖေကိုကံဘိုးကူညီနိုင်မှာမဟုတ်ပါဘူးအဖေရေမမနဲ့ကိုကိုတို့မပန်ပိုးနိုင်ရင်လေဘာဖြစ်လဲတမိတယောက်လုံးရှိပါသေးတယ်အဖေကတမိလောက်ကျွေးမှာပေါ့တမိတို့သားသမီးတွေအပေါ်ကျေးဇူးကြီးမားလာတဲ့မိဘတွေအိုမေမဆွမ်းဖြစ်လာတဲ့အခါသားသမီးဝတ္တရား၅ပါးထဲမှာပါတဲ့ကျွေးမွေးမပြတ်ဆိုတဲ့ဝတ္တရားအတိုင်းတမိတို့ကမိဘကိုပြန်လဲလောက်ကန်ရှာဖွေကျွေးမွေးရမှာပေါ့ဒါကြောင့်အဲ့ဒီဝတ္တရားမပြတ်စေရပါဘူးအဖေရေပါဒုပါဒုသာရုဟာသမီးလေးရဲ့ဆောင်ရွက်စီမံမိဘတွေဟာသားသမီးတွေကိုတန်ရာတန်ရာစီးပွားရေးလုပ်ငန်းတွေလုပ်ကန်ရှာဖွေကျွေးမွေးကြသလိုသားသမီးတွေကလည်းမိဘတွေရဲ့လုပ်ငန်းဆောင်တာတွေကိုကိုယ်နဲ့မဆိုင်သလိုမျက်ကွယ်မပြုသင့်ပဲကူညီနိုင်သမျှဝင်ရောက်ကူညီသင့်ပြီတတ်နိုင်ရင်မိဘရဲ့ကိုယ်စားစီမံဆောင်ရွက်မှုပြုသင့်ကြတယ်ဒါကြောင့်လဲသားသမီးတို့ရဲ့ဝတ္တရားတွေထဲမှာဆောင်ရွက်စီမံဆိုတဲ့ဝိညာဏဘာပါဝင်နေတာပါပဲမြို့လေးတစ်မြို့ကအောင်မောကသစ္ဆိုင်ပိုင်ရှင်ဥမောင်ဖြိုးမှာမောင်နီလွင်ဆိုတဲ့သားတစ်ယောက်ရှိတယ်မောင်နီလွင်ဟာမိဘရဲ့လုပ်ငန်းကိုလုံးဝစိတ်ဝင်စားမှုမရှိဘဲကျောင်းပည့်ရတွေမှာဆိုအပေါင်းအသင်းတွေနဲ့ရှောက်လေနေရင်အချိန်ဖြုံးနေလိမ့်ရှိတယ်တာဘယ်လျှောက်သွားနေတာလဲကွယ်မင်းအဖေကိုနည်းနည်းပါပါဝိုင်းကူလုံးအောင်လေကွယ်လော်ဝိုင်းဆရာနေမကောင်းလို့အလုံးမဆင်းနိုင်တာနဲ့မင်းဖေကိုယ်တိုင်တစ်ခွေးနေရတယ်ကွတာဘာလို့ရမှာလဲမိယာအဖေရဲ့လွှားဆက်လည်းမကင်တတ်ပါဘူးလွှားဆက်ကင်ဖို့ပြောတာမဟုတ်ဘူးသားရဲ့မင်းဖေလွှားဆက်ကင်နေတော့တာကအလုတ်သမားတွေကိုတစ်ရွေးတာတိုက်ထွာတာတို့ကိုကြီးကျက်စစ်ဆေးပေါ့ကွအမိကဘောင်းချဖွင့်ပေးနေရတော့မအားဘူးလေကွတစ်ကိစ္စတွေတာနားမလဲပါဘူးမိယာအေးနားမလဲရင်နားလည်အောင်လေ့လာရမယ်ကွအမေတို့မှာဒီတစ်ဆိုင်အလုပ်လေးနဲ့ပဲထမင်းစားနေရတာကိုထမင်းစားရတဲ့အလုပ်ကိုလေးစားရမယ်ပြီးတော့သားသမီးဆိုတာမိဘရဲ့လက်ငုတ်လက်ရင်းကိုကိုအားလက်တဲ့အခါကူညီလောက်ကင်တင့်နေကွဒါမှလည်းမိသားစုစီးပွားရေးလုပ်ငန်းကိုနားလည်တက်ကြွလာမှာပေါ့မိဘရဲ့ကိုစားစီမံဆောင်ရွက်နိုင်ရမှာပေါ့သားရဲ့အဲ့ဒီလိုနားလေတက်ကျွမ်းလာတော့မိဘမအားလက်တဲ့အခါနေထိုင်မကောင်းဖြစ်တဲ့အခါဒါမှမဟုတ်
ရေးကြီးကိစ္စတစ်ခုခုကြောင့်မိဘခရီးထွက်တဲ့အခါတွေမှာမိဘရဲ့ကိုစားစီမံဆောင်ရွက်နိုင်ရမှာပေါ့တားရဲ့ဒါကြောင့်လေတာသမီဝိတရားငါးပါးထဲမှာဆောင်ရွက်စီမံဆိုတဲ့ဝိတရားတစ်ပါးပါနေတာပေါ့ကွငါတားလေးကိုအဲ့ဒီဝိတရားကြည်မြုံစေချင်တယ်တာသမီဝိတရားကြည်တယ်တာကောင်းတားမြက်လေးဖြစ်စေချင်တယ်မိဘအားကိုရတယ်ဖြစ်နိုင်ရင်မိဘစိတ်ချလက်ချ ညနာလွှဲရတဲ့တာမျိုးဖြစ်စေချင်တဲ့တားရဲ့အမေတားတဘောပေါ့ပါဘီတားအဖေမေတို့ရဲ့လက်ငုတ်လည်းရင်ဒီတစ္ဆိုင်လုပ်ငန်းကိုဒီနေ့ကစားပြီးနားလည်အောင်လေးလာမယ်ပြီးတော့ကိုကြီးလောက်ကန်စီမံဆောင်ရွက်ရင်ဆောင်ရွက်စီမံဆိုတဲ့တားသမီးတို့ကြေပွန်တဲ့ဝတရားကြည့်အောင်စူးစမ်းပါတော့မယ်အမေတားတားရဲ့အမေဝမ်းတာလိုက်တာမင်းအဖေလေ ငါတို့ရဲ့တားလေးကိုအားကိုရပြီဆိုပြီးဝမ်းတာမှာပဲကွယ်တားလိုပဲအခြားလူငယ်မောင်မယ်လေးတွေလည်းတားသမီးဝတရားခြေပြုံကြားစေခြင်းပါတယ်ကွယ်မွေခံထိုက်စီမိဘတွေဟာတားသမီးတွေကိုပညာမွေအုပ်စာမွေနေထိုက်တာစတဲ့အမွေတွေပေးတင်တယ်လို့တားသမီးတွေဟာလည်းမိဘဘိုးဘွားတွေရဲ့အမွေအနှစ်တွေကိုခံယူထိုက်သူတွေဖြစ်တင်ပါတယ် ဦးဖိုးသားနဲ့ဒေါ်မယ်ရှင်တို့ဟာလယ်မြေဧကမြားစွာပိုင်ဆိုင်တဲ့လယ်ပိုင်ရှင်တထေးဇနီးမောင်နှံပဲဖြစ်ပါတယ်သူတို့ဟာအိမ်တော်သက်၁၀နှစ်ကျော်တဲ့အထိတားသမီးမထွန်းကားတဲ့အတွက်မွေးကင်းစမိဘမဲ့ကလေးတူးကိုမွေးစားခဲ့ကြတယ်သူတို့မွေးစားသားလေးမောင်မြတ်သာ၃နှစ်သားအယောက်မှာမှဒေါ်မယ်ရှင်မှာကိုဝင်ရှိလာပြီးသားလေးမောင်မင်းသာကိုမွေးဖွားခဲ့ပါတယ်ဦးဖိုးသားတို့လင်မယားဟာ မွေးစားသားကိုရောတားရင်လေးကိုပါချစ်ကြပြီးတားတွေပေါ်ခွဲခြားမှုမရှိပါဘူးအရွယ်ရောက်စပြုလာချိန်မှာတော့မွေးစားသားမောင်မြတ်သားဟာမိဘရဲ့စကားကိုမြေဝဲမကျနားထောင်ပြီးပညာသင်ချိန်မှာပညာကိုကောင်းစွာသင်ယူသလိုအလုပ်လုပ်နိုင်ချိန်မှာလည်းမိဘရဲ့အလုပ်ကိုဝိုင်းကူလုပ်တယ်အတောက်စားလောင်းကစားကင်းသူဖြစ်ပါတယ်တားရင်ဖြစ်သူမောင်မင်းသားကတော့ပညာကိုကောင်းစွာသင်ယူခြင်းမရှိသလိုမိဘတွေရဲ့အလုပ်မှာ ဝိုင်းကူလောက်ကန်ရမှန်းမသိပဲအချိန်ရှိသည်ရရွာတဲ့အပေါင်းသင်းတွေနဲ့ရှောက်လေပတ်လေရှိတယ်အရက်သေးစားတောက်စားမှုရတဲ့အပြင်ကိုပါသာကိုမူးတာဘာဖြစ်လဲဘာဖြစ်လဲသူကတော့ညာလို့နှစ်ပေပဲမြင်တော့တယ်ကြက်တိုင်ဖဲရိုက်စတဲ့လောင်းကစားမှုတွေကိုလည်းပြုတ်လုပ်တယ်မိဘရဲ့စကားနားမထောင်ပဲထင်းရဆိုင်နေသူဖြစ်တယ်ပါငယ်မင်းပါဟာဘယ်လိုပြေးစားနဲ့မွေးလာကလေး မသိပါဘူးကွာဘယ်လို့မှပြောဆိုဆုံးပါလို့မရဘူးကြည်လေဆိုးလေပါလားဟုတ်ပါရှင်တားကြီးနဲ့တော့တခြားစီပါပဲမောင်မင်းသာဟာတားစိုးလေးဖြစ်ပေမဲ့လဲပိုင်ရှင်တထေးကြီးဥပိုးသားနဲ့တထေးကတော့ဒေါ်မယ်ရှင်တို့ကွယ်လွန်တဲ့အခါတားနှစ်ယောက်ကိုအမွေအညီမျှခွဲဝေပေးခဲ့ပါတယ်မောင်မြတ်သာဟာရရှိတဲ့အမွေအနှစ်ကိုကောင်းစွာထိန်းသိမ်းပြီးမိဘရဲ့အမွေအနှစ်ကို အရင်းအပြူကမြို့တက်လို့ကုံရောင်းကုံဝဲလို့ရင်ကြီးပွားချမ်းသာလာတော့တယ်။မကြာမီနှစ်အနည်းငယ်အတွင်းမှာမောင်မြတ်သားဟာတထေးကြီးဦးမြတ်သားဖြစ်လာပါတော့တယ်။မောင်မင်းသားကတော့မိဘထားရခဲ့တဲ့အမွေအနှစ်လဲမြေအေကာများစွာကိုတတိတိရောင်းစားပြီးလောင်းကစားမှုမျိုးစုံလုပ်ကာစိတ်ကြိုက်သုံးဖြုံးခဲ့လျာနှစ်အနည်းငယ်အတွင်းမှာပဲရှိသမျှကုန်ပြီးသူဆင်းရဲပွားရောက်ရှိသွားရတော့တယ်။တကယ်တော့မွေးခံထိုက်စေဆိုတဲ့ သားသမီးတို့ရဲ့ဝိတရားအရမောင်မြတ်သားဟာမိဘရဲ့အမွေကိုဆက်ခံထိုက်သူသားသမီးဖြစ်လို့ကြီးပွားချမ်းသာခဲ့ပြီးမိဘရဲ့အမွေကိုမဆက်ခံထိုက်သူလူမိုက်မောင်မင်းသားကတော့အမွေတွေအားလုံးကုန်ပြီးဆင်းရဲသွားရခြင်းဖြစ်ပါတယ်။လူမြဝေ၍သားသမီးတွေဟာမိဘကမွေးပွားခဲ့လို့လူဘဝရရှိလာရပြီးမိဘရဲ့စောင့်ရှောက်ကြွေးမွေးပျိုးထောင်မှုကြောင့်ကောင်းစွာအသက်ရှင်ရပ်တည်ကြည်ပင်ခွင့်ရဟာမိဘပေးခဲ့တဲ့ပညာမွေအုပ်စာအမွေတို့ကိုရရှိခဲ့လို့လေလူတစ်လုံးသူတစ်လုံးဖြစ်ပြီးတင့်နေတဲ့ရက်တီနိုင်ကြတာဖြစ်တယ်။ဘယ်လိုပဲဖြစ်ဖြစ်မိမိအပေါ်မှာတင်ရှိတဲ့မိဘရဲ့ကျေးဇူးကိုတာဝန်အကျေဆုံးအကောင်းဆုံးဆက်နိုင်စေဖို့အတွက်မိဘတွေကွယ်လွန်တဲ့အခါမိဘတွေကိုရည်စူးပြီးအလူဌာနပြုတ်ကအမျှတမ်းပေးဝေကြရတယ်။အဲ့ဒီလိုမှမလုပ်ရင်သားသမီးတို့ရဲ့
तथेजी उबोगाने तथेगरो ढो तुझारु कुएलो निशा यक्चारे खा चाहिए केरे पिसी उसारी गो स्वेलन लिए कुएलो ने अट्वे चुलुमु बिशिवे पेटा बवा जोखे चायारे तुरुहा पेटा बवाने सिंसिं ये नियाबी ढोका चीजे यावनी चायारे तुरुए तादमी चीरु हा मिबाये मुएगो सक्खन यायुपी सेचाय तोंप्यो प्योबाले सिगा मिबारुगुरो मेठा चारोरे ngay đầu tiên mình đi ra ngoài rồi, nên thì mình phải công chế chú cô, thì nhà ông mình luôn đi đấy. Phi này mình à, chế chú chỉ mang làm mà đấy. À phi này mình, chế chú sát đến này này, à phi đó mình đó cô, chế chú bị, à lưu đàn áp chịu, à mía huề lim mà bé. Đa mà, nhà hàng này, ta thì mình huề đi à, chế à yêu mẹ. Đi lâu này, mình đi ra đi ha. Phonojin nga ba go pe phe bi swan sat ka lu nan ga kwe lon bi de mi ba na ba go yizu le ye a mya tan pe wi li de a phi ne mi ro yi a phi ne mi ro go yizu lo phya mu shi de tan ga ro ri go swan ka lu nan bi pyu ta mya ku tu ye a pho ba ga go a mya tan pe wi ba de yau ya bon bo wa ga ni ta ro kho ja ba a phi ne mi yi a mya मचो मलो तेरे उबोगाने ढो तुझारोले तारु खोगुन यहाँ तो आ जाया तारु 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 पैदा बुआगा चलो भी काया मोया बुआ को योशी तो आ जारोले मधियाले हा तांदमीरो ये विद्यार्थ बाप फिटे लुम्या विवि सुरे विद्यागो चेबियोंगेलु चेदुसे मिबा नबा काया तुगडी लाजा या राबे महोपाला साउली म्योने वे गातुए चिंबुए तारुटा चमायो लुमा म्यो सुरे सगाटाई तांमी रुहा मिमी रुए बुवा मिबा म्योयो को मच्छयाओ सेंजे साउशाओ ठेंदे इंदे मारे राजाओले साउली म्योने सोबी तांमी रुए वुडियां डबापी तम्मा ठागे ढाबे ली ममाउटिये पागे हा म्योने सियावेजी उपेदे पिबी मिगे गारो अट हमारे ये कोई रोंटो आप ही पीते, पुहाले क्या नियाद हो जीते हुवा, वाई बगाले चंदारे, ट्वेंसाम योयुवा, ताजा हमारे हाँ, कोंदी ऐसी, योगां योगांगा, सिंदर लादू, मिगां पागे, तात मीटू पिबारे, ताबे में, हमारे हाँ, मिगां पागे, तात मीटू, पीपी ताजा नीठाई दू महोपे, पियाये को लीम थारे ट्वे, म्योगो पने भी अपाउंटे त्यों यों ने डेज़े लोलो ताऊ ताऊ सासा लूमेना लोनी तू पिते बीबा नबाज़ लोग आले लो टाऊ में यहाँ प्यारे टुए तापी दुगो ठेंग ठेंग चम्मन नहीं मु आने के रे बीबा रुए ले हम गो खेगाऊ यूपी ममाउंटे हाँ पुए जेनाई पुए के रे बेंगले ठेले टुए भी म्योगाऊ तमीरी यहाँ सीट हुई है तमीज़ वाले में मैं दुगो माँ टेंगा तो बहुत चार नॉन एड्रेस मीबार में गो टाउन खाई ने पहमानी जाए तमी में मैं दुगो फिर ने मी टाउन मीबा में मैं दुहा इन्हें का एबीए में ट्रेल आ रहे पहिंगों चौपी लीमु माँ टेंगे मीबा म्यागा ले बहुत चार भी लूजी सोयाने तो आय มีเนี่ยเสียวินยีเนี่ยเสียมาจีรู้เนี่ยตาโซโรเลยมองมองดีฮะมีกองพากันตาดูบาเบียกองดีเอชีเนี่ยมีโยกัสเส้นแต่ละเรื่องโซรากูเลยตีบาร์เลยทับไปไหมมองมองดีฮะมีโยกงูสังเทมุมชีเวสีเมกามะพยายามบารานีไทยบิวมูบีสาริดาไปมาช่วยมุชีเรื่องโซรากูเลยเจ้าหนูจะตีบาร์เลยถ้าจะเจ้าหนูเย่ทำไม่เลี้ยงกู มองมองเดี๋ยนี้ตาบอมมาดูไหนมาบูมีบาร์เวโกโรอาณาบาร์เบียลูบงจามาเสียกเวกยาร์เอ็ดเวเสียวินจีเน่เจ้าหงเสียมาจีรูฮาเอ็งเล็บยังเอาโกตาพิจูโกจีเจสูบาร์โรเลยมองมองเดี๋ยนตาตมีรู้เหตุวิทยาอาบาร์เอกาสาวเลี้ยมิวเรนโซราเจ้าเรมฮูลาลูโซราก็เหยมิวโยกงูสาวเทียร์เอกว่ากูไม่หามิวโยกงูเป็นสาวเทียร์เม นี่เจนไหนเนี่ยปุ๋ยเจนไหนปุ๋ยแกลูกไม่เคยพักกันยังเป็นอะไรแค่ไหนอ่ะพี่โอ้โหเก๋ตามมาวันนี้พี่ส่งลิมิวเนสุเร่
ตาลมีโลสร้างทัยยะเมวุติยาเปกกั่วเคลุอะกุโลตาลมีดาตุอะเสดกั่วอโจเนผิดเคยะราวะตาหนองนายะบาบีนางโฮမျိုးโยกုံสร้างทัยแหนอองสิญญ์บ่แมผิบี